มิงลาบาคัมยานัทธานัสเซตองกุเนเอบีลาสเลเยนีมานัสเซเยนีทีเนมาตะกะเรตะทองตองยาชิสเซเลกุเนตะกูลาเพจอเซเยนีมาตะทองตองยาชิสเซงากุเนกะสงลาเซเนเยนีตวินผิดปอไนเนไซเปียวเยมูลิวะตาคัมมันจัญญาโกเนบีรอมูลิวะตาเนซะลาเบดาญ่นจามอูซีฐานามาทอกเปลี่ยนเจญญาบะเมคัมยาเบงกะลาเปเลออเชนีคัมมันจัญญาอะเนเนกะรอကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အနည်းငယ်ဖြစ်ထွန်းနိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှုတိချုံရွာနိုင်ပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ကစကမ်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာအများအားဖြင့်တာယာပါမယ်အမြင့်ဆုံးအပူချိန်ချိန်ဒီခံမှန်းချက်များအနေနဲ့ကတော့စကမ်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ100ဒီဂရီဖာရန်ဟိုက်မှာ109ဒီဂရီဖာရန်ဟိုက်အတွင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ90ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ89ဒီဂရီဖာရန်ဟိုက်မှာ89ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါတယ်။အနေအဆားအပူချိန်ချိန်ဒီခံမှန်းချက်များအနေနဲ့ကလည်းချင်းပြည်နယ်မှာ46ဒီဂရီဖာရန်ဟိုက်ခန့်စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာ58ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ68ဒီဂရီဖာရန်ဟိုက်မှာ89ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါလေလေရုဆိုတိုင်းစာအခြေအနေခံမှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာ47ရာခိုင်နှုန်းမှ58ရာခိုင်နှုန်းအတွင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ52ရာခိုင်နှုန်းမှ62ရာခိုင်နှုန်းအတွင်းချင်းပြည်နယ်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာ63ရာခိုင်နှုန်းမှ93ရာခိုင်နှုန်းအတွင်းနဲ့ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတောင်ပိုင်းကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ94ရာခိုင်နှုန်းမှ84ရာခိုင်နှုန်းအတွင်းရှိနေပါတယ်။ပင်ငွေ့ရင်ငွေ့ပြောင်းအောင်ချိန်နေခံမှန်းချက်များအနေနဲ့ကလည်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာ27မီလီမီတာမှ30မီလီမီတာအတွင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ37မီလီမီတာမှ41မီလီမီတာအတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ42မီလီမီတာမှ52မီလီမီတာအတွင်းရှိနေပါတယ်။မြေစီလာအောင်ရဲ့အခြေအနေခံမှန်းချက်များအနေနဲ့ကတော့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာ6တွေ့အချိန်နေမှာရှိနေပါတယ်။စိုက်ပျိုးရေးမိုးလေဝသအချိန်နေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေခင်ဗျာ။